CDM လောက်လာမဲ့စစ်တီတပ်ဖွဲ့ဝင်တွေကိုတိတိကျကျစနစ်တကျဆင်ဆက်မယ်ဆိုရင်ဗမှုမျိုးမင်းထုံးလို့ဖြစ်မျိုးကိုကြော်လွှားနိုင်လိမ့်မယ်လို့ခေနယ်တမန်ကတာဝန်ရှိသူကပြောပါတယ်အောက်ခန့်ကပေးပို့ထားပါတယ်ရှင်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာပြည်သူတွေကိုကြမ်းဖက်ဖန်စီတပ်ဖြန့်နေတာပြည်သူတွေရဲ့အုပ်ရင်စီစဉ်နေကိုမိချုပ်ဖျက်ဆီးခဲ့လောက်ရတွေကိုမင်းမျိုးတဲ့စစ်တ
ဗမှုမျိုးမင်းထုံးလဲပါဝင်ခဲ့ပါလေသူကကရင်တပ်မကနေမီတွင်ကိုမလာလာမစီတရလောက်ဆောင်ပြီးဝင်ရောက်လာတာပါပြီးခဲ့တဲ့အော်တိုဝါလာဆမ်းမိုက်ကယာယီတိုင်မှုဗမှုမျိုးမင်းထုံးဟာစကောင်စီတန်ပြန်လဲဝင်ရောက်သွားတဲ့အတွက်တော်လိုင်းရည်ရစုတွေကြားမှာကြေကြေပြက်ပြက်ကြရရိုက်ခဲ့ပါတယ်ဗမှုမျိုးမင်းထုံးစကောင်စီတန်ပြန်လဲဝင်ရောက်သွားတဲ့အတွက်နေမီလုံးကျုံင်းနဲ့တော်လိုင်းရဲဘော်တွေကိုမထိခိုက်သလိုနောက်ပိုင်းမှာတိတိကျစနစ်ကျစီစစ်ရင်အဲ့ဒီပြဿနာတွေကိုကျော်လာနိုင်နိုင်မယ်လို့ကရန်လန်လေးတက်မှာငါတာဝန်ရှိသူတယောက်ကပြောပါတယ်ဒီယာယီရင်းကြီးကြောက်နေလဲဆိုတာဆက်လာပြီးတော့ပြောင်းလို့သွားတဲ့ပုံမှာဒါပေမဲ့အကြီးကကျတာပါဖြစ်လဲဆိုတော့ဒီကျွန်တော်တို့အနေနဲ့ဟိုဖြစ်လာမယ့်အရာကိုကျွန်တော်တို့ခါတဲ့စနစ်တကျဟိုတိတိကျကျနဲ့ဆိုတော့ပေါ့လေဒီသိပြီးတော့မှလှုပ်ဆောင်မှုတော့လိုတာပေါ့နော်အဲ့ဒီလိုစနစ်တကျဒီရာနဲ့ဒီစီမံစလုံးကိတော့ဘယ်လိုပဲလလုံးကိုဒီတာကျွန်တော်တကဒီစိတ်ကောင်းစီရဲ့လို့နေကြအရာတခုဖြစ်ပါတယ်နောက်ဆုံးဖြစ်တဲ့အချီဒီမှာလည်းကျွန်တော်တို့စနစ်တကျတိတိကျကျနဲ့သိမယ်ဆိုလို့ရှိရင်အဲ့ဒီတာတော့ဆုံးလို့ကျော်လွှားလို့ရပါတယ်လို့ပဲကိုနေလေးကတော့ပြောချင်တယ်ပေါ့နော်ဘုံမှုမျိုးမင်းထွန်းဟာတပ်မကနေမြေတွင်းကစိတ်ကောင်းစီရဲ့ရှီလန်တက်စကန်ကနေအာနာပီဆိုင်ရင်လှူရှာမှုမှာပါဝင်ခြင်းနဲ့လို့ကံလန်ဆက်တော်လာတာကြောင့်ပြည်သူ့ဗန်နိုင်ဘွဲကစီတီအန်အရာရှိဘူကြီးညီတူတာကလွမြောက်နေမြေကိုပြီးခဲ့တဲ့မလာထဲမှာခေါ်ထုတ်ပေးခဲ့ပါတယ်ဘုံမှုမျိုးမင်းထုံးဟာလွတ်မြောက်နေမြေကနေတက်စင်ထိုင်းနေဆက်မှာလအတန်းကြာနေထိုင်ခဲ့တဲ့အတွက်စီရီယံဝန်ထမ်းတွေ PDF တွေထောက်ပို့လုပ်နေသူတွေတကြွလှုပ်ရှားသူတွေကြောင်သားလူငယ်တွေကြားမှာစိုးရိမ်မှုတွေရှိနေပါတယ်စီရီယံဝန်ရောက်သူတွေအတွက်စစ်ကောင်စီကပြန်လည်လက်ခံရမှာအကောင်းဆုံးနဲ့ခုလုံတက်ရောက်မှုရှိတယ်လို့အခုလိုလက်ခံတာဟာစီရီယံစစ်သားတွေကိုပြန်ပြီးစီးယုံတဲ့ပုံစံမျိုးလို့စီရီယံယာရှိတယောက်ကပြောပါတယ်ဒီကိစ္စကတော့ဟိုအကောင်းဆုံးနှစ်ခုလုံပေါ့နော်တက်ရောက်မှုရှိပါတယ်ဟာစစ်တပ်အနေနဲ့ကပြန်သွားလို့ရှိရင်လည်းထောင်ချမှာပဲဖမ်းမှာပဲဒါကြောင့်မို့ဘယ်သူမှလည်းဒါမဆက်သွယ်ဘူးเนาะအခုကျတော့ဒါဒီလိုဆက်သွယ်မှုမျိုးလက်ခံနေဆိုတာကစီရန်စစ်သားတွေကိုဒါပြန်ပြီးတော့ဟိုစီးယုံတာပေါ့เนาะစစ်တပ်ကနေပြန်စီးယုံတယ်ဆိုတဲ့ပုံစံမျိုးတက်ရောက်ပါတယ်အဲဒီအပေါ်မှာဒါခံုံချက်เนาะခံုံချက်ရှိရှိနဲ့ထွက်လာတဲ့လူတွေကတော့ဘာမှတက်ရောက်မှုရှိမှာမဟုတ်ပါဘူးအဲ့တော့တချို့တော့တယောက်စာနှစ်ယောက်စာမှာတော့ဒီလိုမျိုးဒါလားအော်စီသွားခြင်းလို့เนาะကျွန်တော်တို့ဆိုရဲပုံစံမျိုးတွေနဲ့ထွက်လာတယ်တကယ်ပြည်သူကိုကြည့်တဲ့လူတွေမဟုတ်တဲ့အမျိုးဆိုရင်တော့ဒါမျိုးလည်းဖြစ်လာနိုင်ခြင်းရှိတယ်စက်တက်ကလုံနိုင်တာတလောက်ပါပဲစစ်ကောင်စီစီပြန်လဲဝင်ရောက်သွားတဲ့ဗမှုမျိုးမင်းထွန်းဟာသူ့လုံရဲ့မှားယုံခဲ့ပြီးစီရင်လုံးကိုစီယုံတာတွေကိုလက်မခံဘူးစစ်ကောင်စီလက်အောက်ခံမီဒီယာတွေကနေတစင်ပြောဆိုခဲ့ပါတယ်ဗမှုမျိုးမင်းထွန်းဟာစစ်ကောင်စီကပြောဆိုခိုင်းတဲ့အတိုင်းလင်းညာပြောဆိုခဲ့တာကြောင့်ပြည်သူတစ္ဆာပေါက်ဖြစ်စီရင်စစ်ပြည်အဖွဲ့၅ကသဘောထားထုတ်ပြန်ထားပါတယ်2022ခုနှစ်အတွင်းတပ်မကနေမျိုးကိုယာယီတိုင်မှုစင့်တူဘူကြီးလေးဦးတက်စုမှုတူတက်ချက်လေးဦးလူတက်ချက်ရှိဦးနဲ့တပ်သား52ဦးစုစုပေါင်း80ဦးထိစီဒီယန်လို့လင်းဝင်ရောက်လာတယ်လို့တပ်မ9ရဲ့ပြည်သူ့သားတဲ့မှတ်တမ်းတွေအရသိရပါတယ်အနာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်ကိုဆုတ်ခွာပြီးပြည်သူနဲ့ပူးပေါင်းစီဒီယန်လွတ်လာတဲ့စစ်သားနဲ့ရဲတပ်ဖွဲ့ဝင်ပေါင်း1000ကျော်ထိရှိတယ်လို့အန်ယူဂျီစိုးရွားကထုတ်ပြန်ထားပါတယ်ကျွန်တော်အောင်ခန့်ပါ